မင်္ဂလာပါရှင်ဆရာဝန်းကြီးဘာသာပြန်ရေးသားထားတဲ့မင်းသားလေးပြန်လာပြီဆိုတဲ့စာအုပ်ကလေးကိုအပိုင်း30အနေနဲ့တင်ဆက်ပေးပါရစေရှင်နေ့လယ်ကင်းတွင်ကျွန်တော်တို့ဟိုတယ်များနဲ့ကွန်ဖရင့်စင်တာများရှိသည့်မြို့တစ်မြို့သို့ရောက်ရှိခဲ့ကြသည်ထိုဒေသမှာကဘာလက်ခီးသွားများဆွဲဆောင်နိုင်ရန်အတွက်ဟိုတယ်အကောင်စားများနှင့်စီးပွားရေးလုပ်ငန်းအမှုပညာလုပ်ငန်းများအတွက်ဆွေးနွေးပွဲများကျင်းပနိုင်သည့်စင်တာများလည်းစောက်လုပ်ထားသည်ကျွန်တော်တို့ကဟိုတယ်တစ်ခုရှိတွင်ရက်လိုက်ပြီးနေ့လယ်စာစားရန်ဝင်သွားရာကော်ဖီတောက်သည့်နေရာ၌တကားဖွင့်လိုက်ခြင်းတွင်လူအချို့စွစွဝေးဝေးရောက်ရှိနေကြသည်ကိုတွေ့ရသည်ကျွန်တော်ကစိတ်မဝင်စားစွာဖြင့်စင်မြင့်ထက်သို့ကြည်လိုက်ရာအတန်ပင်အံ့ဩသွားမိသည်စင်ပေါ်၌စကားပြောနေသူကဟိုတယ်တွင်တနေ့ကတွေ့ခဲ့သောမိသားစုထဲမှဖခင်ဖြစ်သူဖြစ်နေသည်သူကပြောလက်ဆစကားကိုအဆုံးသတ်နေပြီးရွေးကောက်ပွဲတစ်ခုခုတွင်ပါဝင်ရှင်ပြိုင်မည်ဖြစ်၍မဲဆွယ်နေဟန်ရှိ၏သို့သောသူရှင်ပြိုင်မည်နေရာမှာမိသည့်ယာဓုအတော်ဆိုသည်ကိုမူကျွန်တော်မသိပေသူကစကားကိုအဆုံးသတ်သည့်အနေဖြင့်ကျွန်တော်ကိုယုံပါဒီလိုယုံလိုက်တဲ့အတွက်ခမည်းတော်စိတ်မပြည့်စေရပါဘူးဟုအဆုံးသတ်စကားကိုဆိုသည်ထို့နောက်သူမျက်လုံးများကကျွန်တော်မိတ်ဆွေမင်းသားကလေးအပေါ်သို့ကြားရောက်လာသည်ကျွန်တော်ကလူပုံအလဲတွင်ဟန်ဆောင်မျက်နှာဖုံးစွထားသောသူ့ကိုအရှက်ခွဲလိုက်ချင်ပါသည်။ခမ်းမတွင်ရှိနေသောလူတိုင်းကိုယနေ့မနေ့ကုကယ်ရာမဲ့နေသည့်ခွေးကလေးတစ်ကောင်အားလူစိတ်မရှိစွာစွန့်ပစ်ခဲ့သည့်အကြောင်းပြောပြချင်ပါသည်။သူ့မျက်နှာကိုကျွန်တော်ကြည့်လိုက်ရာအပြစ်ရှိသူတယောက်မဟုတ်တကဲ့သို့မျက်နှာပြောင်နေသည့်အပြင်အရှက်လဲရှိပုံမရပေလူသားမှန်လျင်ဤသို့မပြုတ်မှုသင်ခုကျွန်တော်ထင်သည်မင်းသားကလေးအားကြည့်လိုက်ရာသူ့မျက်နှာပေါ်တွင်ခံစားမှုတစုံတရာမျှမရှိပေသူ့မျက်နှာမှာဘာမျှမဖြစ်ပြီးတကယ်သို့ရှိနေ၏ကျွန်တော်တို့ကကော်ဖီတောက်သည့်နေရာကိုကြော်လွန်ကနေ့လယ်စာစားမိအခန်းဘက်သို့ကူးခဲ့ကြသည်ခန်းမထဲမှလူများလက်ခုပ်တီးတံကိုကြားလိုက်ရသေးသည်စပွဲ၌နေ့လယ်စာစားသုံးရန်ပြင်ဆင်နေစဉ်ထိုသူကအခန်းထဲသို့ဝင်လာ၏ကျွန်တော်တို့ကိုမြင်လိုက်သည့်အခါထိုင်နေသည့်စပွဲသို့တန်တန်မတ်မတ်ပင်လျှောက်လာ၏နှုတ်ဆက်စကားမဆိုဘဲကျွန်တော်တို့ထိုင်သည့်စပွဲ၌ဝင်ထိုင်လိုက်ခြင်းကြောင့်ကျွန်တော်စိတ်တူသွားမိသည်သူကမူအေးအေးဆေးဆေးပင်ရှိနေသည်သူ့မျက်နှာမှာပြုံးပြီးလက်တစ်ဖက်ကိုမင်းသားလေး၏ပခုံးပေါ်သို့တင်လိုက်သည်မနေ့ညကမင်းလှုပ်ပေးလိုက်တဲ့ကိစ္စအတွက်အရန်ကိုအံ့ဩရပါတယ်ဒီလိုလှုပ်လိုက်ဖို့အတွက်မင်းဘက်မှာတော်တော်ကလေးခိုင်းရင်မဲဆိုတာလဲသိပါတယ်မင်းခွေးကလေးကတကယ်ကိုချစ်စရာကောင်းတဲ့ခွေးကလေးဖြစ်နေတာကိုကလေးတွေကတော့မင်းခွေးကလေးကိုရတဲ့အတွက်အယံပြောခဲ့ကြပြီမဲဒီမနေ့မှာတော့ခွေးကလေးမရှိတော့တဲ့အတွက်သူတို့တော်တော်စိတ်ညစ်သွားကြတယ်ဟုဆိုသည်ကျွန်တော်ကမင်းသားကလေးအားလှမ်းကြည့်လိုက်ပြီကျွန်တော်တော့ဘလို့မှနားမလည်နိုင်ဘူးဗျာဟုဆိုလိုက်သည်မင်းသားကလေးကမူမတုံမလှုပ်ငြင်းငြင်းကလေးထိုင်နေစေပင်ခမည်းပြောချင်တဲ့အတိတ်ဘယ်ကဘာလဲခွေးကလေးပြောက်သွားတယ်ဟုတ်လားဟုမေးလိုက်သည်သို့တော်ထိုသူကကျွန်တော်မေးသည်ကိုလစ်လျူရှုကခွေးကလေးကိုမင်းဘလောက်ချစ်တယ်ဆိုတာကလေးတွေသိအောင်ပြောပြတဲ့နဲ့ဒါပေမဲ့မင်းကလည်းဘာမှမပြောတော့
ကိုကလည်းကလေးတွေကိုဘလို့ပြောပြရမှန်းမသိခဲ့ဘူး။ဟုတ်ဆက်ပြောနေသည်။ဒီမာကြီးစန်းကျွန်တော်သီးမခံနိုင်တော့သဖြင့်ဝင်ပြောလိုက်၏။သူကခွေးကလေးအပေါ်တွင်ကျင်နာတယောင်ယောင်ပြောနေခြင်းကြောင့်ဖြစ်သည်။ကျွန်တော်မိတ်ဆွေကသူ့ခွေးကလေးပေးခဲ့ရတဲ့အတွက်ဘာမှနောင်တမရှိဘူး။ဒီနေ့မနေ့ခမားတို့ထွက်သွားပြီးသူ့ခွေးကလေးကိုတောထဲမှာပြန်တွေ့တယ်။ဒီတော့ကျွန်တော်တို့တွေ့တာကတော့ကျွန်တော်တို့ကသူ့ခွေးကလေးကိုစွန့်ပစ်ခဲ့တယ်လို့ထင်တာလား။ထိုသူကအဆုံးမသက်သေးသည့်ကျွန်တော်စကားကိုဆက်ပြောလိုက်သည်။အမှန်တကယ်ကကျွန်တော်အနေဖြင့်သူတို့အားဆွဆွဲရကြမည်ဆို၍စကားကိုအဆုံးမသက်ခြင်းဖြစ်ပါသည်။တလောက်ချစ်စရာကောင်းတဲ့ခွေးကလေးကိုလွှင့်ပြရပါမလားဗျာခမားဘလို့များတွေးလိုက်တာလဲကျွန်တော်တို့ကဒီလိုရက်ဆက်တဲ့လူတွေမဟုတ်ပါဘူးထိုသူကသူ့ဘက်သို့အပြစ်ပုံကြလာမည်ဆို၍ကမန်းကဒန်းကာကွယ်နေသည်ကျွန်တော်ဘာဆက်ပြောရမှန်းမသိတော့ဘူးစကားဝိုင်းမှလည်းငြိမ်သက်သွားသည်ထိုအချင်းမှသူကစကားဆက်လာသည်ကျွန်တော်ကကလေးတွေအပေါ်မှာစီကံတင်းကျက်တယ်ဗျဒါပေမဲ့ရက်ဆက်တဲ့သူတော့မဟုတ်ပါဘူးမတရားလဲမလုပ်တတ်ပါဘူးကလေးဆိုတာစီကံတကြကြီးပြင်းဖို့လိုတယ်အမြဲတမ်းအလိုလိုက်မထားသင့်ဘူးသူကစကားဖြတ်လိုက်ပြီးခိတ္တငြိမ်သက်သွားသည်ထို့နောက်ဘလို့ဖြစ်သွားတယ်တော့ကျွန်တော်လည်းမသိလိုက်ဘူးဗျခွေးကလေးကကျွန်တော်တို့အခန်းထဲကနေညပိုင်းမှာပျောက်သွားတာပဲအခန်းထဲကနေသူတော်တဲ့ကိုရောက်သွားပုံရတယ်ဟုတ်ဆိုသည်သူကမင်းသားကလေးဘက်သို့လှည့်လိုက်ပြီးခွေးကလေးကြည့်ရတာကနာမငြိမ်ဖြစ်နေပုံရတယ်မင်းအဲ့ဒါသိလားသူ့ကိုပြန်တွေ့တယ်ဆိုတာကတော့မင်းကံကောင်းတာပဲဟုတ်ဆို၏ကျွန်တော်စကားပြောချင်စိတ်ကုန်သွားသည်ဘာမျှပြောချင်စိတ်မရှိတော့ဘူးကဲကျွန်တော်လည်းသွားရမှာမို့သွားလိုက်အောင်မယ်ချောင်းမွေးတဲ့ခရီးစဉ်ဖြစ်ပါစေဗျာထိုသူကပြောပြောဆိုဆိုပြင်ထွက်သွားသည်သူပြက်ွယ်သွားခါနီးမှာပင်မင်းသားလေးကအတန်ထုတ်ကအဲ့ဒီကလေးတွေကိုကျွန်တော်ဘယ်မှာတွေ့လို့ရမလဲဟုမေးလိုက်ရာသူကနောက်ပြန်လှဲပြီးအခန်းနံပါတ်301နဲ့311မှာရှိပါတယ်သူတို့မင်းကိုတွေ့ရင်အယံဝန်းသာကြမှာပါဟုပြောလိုက်သည်ထို့နောက်ဆက်လျှောက်သွားတော့သည်သူရောက်သွားသည့်နေရာမှာသူ့မဲဆန္ဒရှင်များကစောင့်ဆိုင်းနေကြပြီးဖက်လဲတကင်းနှုတ်ဆက်နေကြသည်ကျွန်တော်နှင့်မင်းသားကလေးတွေ့ဆုံခဲ့ကြသည်မှာလဲအချိန်ကာလအပြင်မကြာလှသေးပြီသို့တော့သူ့ခံစားချက်ကိုကျွန်တော်နားလည်နေသည်သူသည်ဝင်းကိုချစ်တည်မှန်တော်လဲကလေးများပျော်ရွှင်မှုကိုပိုလိုလားသဖြင့်နောက်တစ်ကြိမ်ထပ်ပြီးရန်ရည်ရွယ်ပုံရ၏နောက်ထပ်မိနစ်အနည်းငယ်အကြာတွင်အခန်းနံပါတ်311မှတကားဖွင့်သွားပြီးကလေးငယ်တို့ဝမ်းမြောက်ဝမ်းသာအော်ဟစ်တံများနှင့်ဝင်းဤရွှေမြူးသည့်အတံများကိုကြားရပြန်သည်ဝင်းကလည်းကလေးငယ်များအားပြန်တွေ့ရသဖြင့်ဝမ်းမြောက်ဝမ်းသာဖြစ်ဟန်ရှိသည်ထိုနေ့ညနေတွင်လူတယောက်အပေါ်၌ကျွန်တော်တန်တရားဝင်ခဲ့မိသည်ကိုမှားပြီလားဟုခံစားမိသည်အမှန်တကယ်ဆိုရင်သူ့ဘက်ကိုလည်းကျွန်တော်စဉ်းစားတင်သည်လူများကကိုယ့်ကိုမြည်မြပင်စိတ်ပြက်အောင်လှုပ်ဆောင်သည်ဖြစ်စေထို့သောလှုပ်ဆောင်သည်မှာလူတိုင်းမဟုတ်ဆိုသည်ကိုနားလည်တင်သည်ကျွန်တော်ဤယုံကြည်မှုနှင့်ချစ်ချင်းမြတ်တာကိုထိုက်တန်သူများရှိပေလိမ့်ဦးမည်
ထို့သို့ဆိုလျှင်ကျွန်တော်ကိုယ်တိုင်ပုံမပျော်ရွှင်သောသူတစ်ယောက်ဖြစ်ပြီးကဘာကြီးသည်လည်းပျော်စရာကောင်းသည့်နေရာဖြစ်လာလိမ့်မည်ဟုယုံကြည်ပါသည်ကောင်းသည့်ဘက်မှအမြင်ရှိသည့်အခါလူများနှင့်အခြေအနေတို့သည်လည်းကောင်းသည့်ဘက်သို့ရောက်သွားနိုင်ပါသည်ကျွန်တော်တို့ဖြစ်နေသည်ကအမြဲတစေအကောင်းဆုံးကိုမျှော်လင့်ကြပြီးတခါတရံတွင်လည်းအဆိုးဆုံးကိုမျှော်လင့်မိကြသည်ထို့ကြောင့်ဆိုရိုးတစ်ခုဖြစ်သည့်ဘာကိုမှမမျှော်လင့်ဘူးဆိုရင်ဘာမှလည်းဖြစ်လာမှာမဟုတ်ဘူးဆိုသည့်စကားပေါ်ပေါက်ခဲ့ပြီသည်ကျွန်တော်ကမျက်စိတောင့်ဆုံးမှမင်းသားကလေးအားကြည့်လိုက်ရာသူငြိမ်သက်နေသည်သူသည်ပြီးသည့်အခါကမျှတစုံတယောက်အပေါ်တွင်အဆိုးဘက်ကမမြင်တတ်သူဟုထင်၏တမနက်လုံးသူ့ခွေးကိုပြန်တွေ့လိုက်သည့်အခါကျွန်တော်ကသာထိုမိသားစုအပေါ်တွင်အဆိုးမြင်ခဲ့တော်လဲသူကမူတစ်လုံးတစ်ပါးသာမျှအဆိုးဘက်ကမပြောခဲ့ပေကျွန်တော်ထင်တကယ်သို့ကလေးများကစွန့်ပစ်ခဲ့ခြင်းမဟုတ်ကျွန်တော်သည်သူတို့အဖေကိုမစင်မချင်းဆွဆွဲခဲ့မိသည်အဆိုးရွားဆုံးမှာထိုသူကိုရှင်မြင့်ထက်၌တွေ့ရသောအခါဒေါသအမျက်ချောင်းချောင်းထွက်ခဲ့ပြီးခွန့်လွတ်သည့်စကားတခွန်းမျှမပြောခဲ့ပေကျွန်တော်သူ့ကိုခွန့်မလွတ်နိုင်ခဲ့ပေတခုစဉ်းစားစရာရှိသည်မှာမင်းသားကလေးသည်အဖြစ်မှန်ကိုအစောကြီးကလေးကတိပုံရခဲ့ပြီးကျွန်တော်အမားဆွဆွဲနေသည်ကိုလည်းတစုံတစ်ခုမျှမပြောခဲ့ပေ။ယခုခလေးများလက်သို့ဝင်းကိုပြန်လဲပေးအပ်ပြီးသည့်အခါတွင်သူ့နှုတ်ခမ်းကလေးများမှအပေါ်သို့ကောက်တက်သွားသည့်အထိငြိမ်ချမ်းသောအပြုံးတစ်ခုရှိနေသည်ကိုသတိထားလိုက်မိပါသည်။မကြာမီမှာပင်ကျွန်တော်တို့လမ်းမထက်သို့ပြန်လဲရောက်ရှိခဲ့ကြပြီးနောက်တစ်ဖန်တောင်ကြားတစ်ခုကိုဖြတ်တန်းကမြို့ကလေးတစ်မြို့သို့ရောက်ရှိကြပြန်သည်ထိုမြို့တွင်မိတ်ဆွေအချို့ကကျွန်တော်အားစောင့်မျှော်နေကြသည်သူတို့ပထမဆုံးရင်သွေးကိုဘာသာသွတ်သွင်းရာ၌ကျွန်တော်အားခေါင်းကင်ဖခင်အဖြစ်စောင့်ရွက်ပေးစီလို၍ဖြစ်ပါသည်တတိယမြောက်နေ့တွင်မင်းသားကလေးကစကားတခွန်ထူးထူးဆန်းဆန်းဆိုလာသည်သူကကျွန်တော်ပြောသမျှကိုနားထောင်မည်ဖြစ်ပြီးသူ့အတွေးနှင့်သူရှိနေမည်ဟုဆိုခြင်းကြောင့်သူစိတ်မတော်မီကျွန်တော်ပြောသမျှကိုပုံပြင်များသဖွယ်နားထောင်သွားခြင်းသည်ဟုဆိုခြင်းပင်ကျွန်တော်ကိုပျော်ရွှင်ခြင်းနဲ့ချစ်ချင်းမြတ်တာအကြောင်းပြောပြစမ်းပါသူကရုတ်တရက်ကြီးဆိုလာသည်ဒါကတော်တော်ဆွေးနွေးရမယ့်ခေါင်းစဉ်กว่าကျွန်တော်ကတက်ပြင်းချကပြောလိုက်သည်ဒီအကြောင်းကိုပြောရမယ်ဆိုရင်တထောက်တညပုံမြင်တဲ့ကဟာရှာရာဇက်လိုပဲအရှိကြီးပြောရမှာกว่าဒီတော့အတူဆုံးနည်းနဲ့မင်းသိအောင်ပြောပြမယ်ဘဝမှာချစ်ချင်းမြတ်တာနဲ့ပျော်ရွှင်မှုမရှိဘူးဆိုရင်ကိုနီးကိုဟန်နဲ့ရှာဖွေရမယ်အတွေ့အကြုံတွေကငါတို့ကိုတက်မြောက်အောင်သင်ပေးတာပဲချစ်ချင်းမြတ်တာသာမရှိဘူးဆိုရင်ပျော်ရွှင်ခြင်းဆိုတာမရှိနိုင်ဘူးတကယ်လို့မင်းကချစ်ချင်းမြတ်တာဆိုတာဟာခံစားရတတ်တယ်လို့သုံးသပ်မယ်ဆိုရင်တော့ဘဝမှာအံ့ဩစရာတွေမဆုံးနိုင်လောက်အောင်တွေ့ရလိမ့်မယ်အယောင်အဆင်းတွေရှိမယ်လှုပ်ရှားမှုတွေရှိမယ်အတန်တွေရှိမယ်အနံ့တွေရှိမယ်ပုံစံမျိုးစုံပေါ့ကွာခမ ्या ဆိုလိုတာကကျွန်တော်တို့အနေနဲ့ဘာပဲလုပ်လို့ချစ်ချင်းမြတ်တာရှိရမယ်လို့ဆိုလိုတာလားဟုသူကမေးလာ၏တိတ်ဟုတ်တာပေါ့ကွာအလုပ်တစ်ခုကိုလုပ်တဲ့နေရာမှာနှစ်နှစ်ကာကာလုပ်ပါဘယ်အလုပ်ပဲဖြစ်ဖြစ်ပေါ့အမှုပညာအလုပ်ပဲလုပ်လို့အပေါင်းအသင်းတွေကိုပဲပေါင်းပေါင်းတစ်ဖက်သားကိုကူညီတဲ့အခါမှာပဲဖြစ်ဖြစ်ပျော်ပျော်ရွှင်ရွှင်နဲ့စိတ်ပါလက်ပါလုပ်ပ
ကျွန်တော်ကစကားဆက်လိုက်သည်အဲ့ဒါလို့လုပ်ပေးမယ်ဆိုရင်တံပြန်တက်ရမှုဆိုတာရှိလာနိုင်တယ်ဒါဟာလေလူသားတွေအတွက်လိုအပ်ချက်တစ်ခုဖြစ်တယ်အခြေခံလိုအပ်ချက်ပဲအစားအသောက်နေရထိုင်ရေးလှုပ်ရှားမှုပေါင်းသင်းဆက်ဆံမှုဒါတွေအလုံးမှာကြည်ချင်းမြတ်တာရှိရမယ်ဒါမှဘဝဆိုတာပြည့်စုံတယ်သူတစ်ပါးနဲ့ပေါင်းသင်းတဲ့အခါမှာကျေးဇူးတရားဆိုတာကိုလည်းသိတတ်ရတယ်။အဲ့ဒါလို့သိတတ်တဲ့အခါကျမှတဦးနဲ့တဦးပေါင်းသင်းဆက်ဆံလို့ရတယ်။ဘဝဆိုတာလည်းအတိတ်ပဲပြည့်စုံလာတယ်။အဲ့ဒီဟာတွေရတယ်မရဘူးဆိုတာကျွန်တော်ကဘယ်လိုလုပ်သိမလဲ။မင်းသားလေးကမေးပြန်သည်။ပျော်ရွှင်ခြင်းဆိုတာနောက်ဆုံးမျှော်လင့်ချက်တော့မဟုတ်ဘူးကွာ။မီးထားလန်းလို့ပေါ့တပူတာပြီးတပူတာဆက်ပြီးသွားနေတယ်မီးထားသွားနေတာဟာဘဝကိုဖျက်ဆီးနေတာနဲ့အတူတူပဲမီးရထားဟုတ်လားသူကကျွန်တော်ကိုတအံ့တဩကြည့်ပြန်သည်သူ့မိကွန်းကိုကျွန်တော်ကလစ်လျူရှုထားလိုက်သည်လူတွေနေ့စဉ်ရှင်သန်တဲ့အခါမှာတယောက်နဲ့တယောက်အမြင့်ကြီးလင်ဖို့လိုတယ်ခမည်းပြောလိုက်လို့ရှိရင်ရှုပ်နေတာပဲအခုခမည်းပြောတဲ့မင်းထားဆိုတာကဘာလဲကျွန်တော်တို့ဂျိုးပေါ်မှာတော့မရှိဘူးဗျအေဂျင့်ဆက်ကောင်းနဲ့ဆွဲတဲ့ရင်ယထားတစ်ခုပေါ့အဲ့ဒီယထားကသူ့အတွက်သတ်မှတ်ပေးထားတဲ့လမ်းတွေပေါ်မှာပဲပြေးလို့ရတယ်ကျွန်တော်ကမင်းထားဆိုတာသူ့နားလေအောင်ဘယ်လိုရှင်းပြရမှန်းမသိသဖြင့်အတူချုံကပြောပြလိုက်သည်သူကအဲ့ဒီလမ်းတွေပေါ်ကနေတခြားနေရာကိုသွားလို့မရဘူးလားမင်းသားကလေးကဆက်ဆုပြန်သည်ကျွန်တော်ကငြိမ်နေလိုက်သဖြင့်သူတန်တရားပူကြီးထွားသွားသည်ခမရပြောသလိုဆိုရင်ဒီကဘာမြေပေါ်မှာလွတ်လပ်တဲ့နေရာတိတ်မရှိဘူးထင်တယ်မင်းသားကလေးကသူ့ဘာသာသူနှီးကုန်းချုပ်သည်ဆွေးနွေးမှုတစ်ခုကိုသူ့သဘောဆန္ဒဖြင့်သူဆုံးဖြတ်လိုက်ခြင်းမှာထူးဆန်းသည်ဟုကျွန်တော်ထင်သည်ထို့ကြောင့်စကားအစကိုပြန်ကောက်လိုက်သည်ပြပြရွှင်ရွှင်နေဖို့ဆိုတာကို့လွတ်လပ်မှုကိုကာကွယ်နိုင်ရမယ်ဒါပေမဲ့ဘဝမှာစိစနင်းဆိုတာတွေရှိတယ်အတားဆိုတာတွေရှိတယ်တစ္ဆာစောင့်တည်ခြင်းနဲ့ရင်းချမ်းခြင်းဆိုတာရှိတယ်ကောင်းကောင်းမွန်မွန်နေခြင်းနဲ့လူသားတိုင်းကဒီတာဝန်တွေကိုမလွဲမသွေထမ်းဆောင်ရမှာပဲလူတွေအတွက်အဓိကတာဝန်ကတော့ကိုယ်တယောက်တည်းအတွက်မဟုတ်ဘဲအခြားသူအတွက်လည်းထည့်ပြီးစဉ်းစားဖို့တာဝန်ရှိတယ်ခမည်းပြောတဲ့ကောင်းကောင်းမွန်မွန်နေဖို့ဆိုတာဘာအဓိပ္ပာယ်လဲသူကမေးပြန်သည်ကောင်းကောင်းမွန်မွန်နေဖို့ဆိုတာကတော့ဘဝမှာကြုံလာသမျှအလုံးအပေါ်မှာကောင်းမွန်အောင်လုပ်ဆောင်ခြင်းပဲလူတွေမှာစိတ်ကံစားမှုဆိုတာရှိသလိုရုပ်ဝတ္ထုနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဝိညာဉ်ပိုင်းဆိုင်ရာနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ရှိကြတယ်ကျွန်တော်ဤနေရာတွင်ရပ်ထားလိုက်သည်ကောင်းကောင်းမွန်မွန်နေထိုင်ခြင်းဆိုသည်မှာအသက်ရှင်နေထိုင်ခြင်းဤစန့်ကျင်ဘက်ဖြစ်သည်ဆိုသည်ကိုရှင်းမပြတော့ပေဆိုလိုသည်မှာကောင်းကောင်းမွန်မွန်နေထိုင်နိုင်ရန်အတွက်ခံစားရသည့်အစိတ်အပိုင်းပဲရှိပါသည်သူကြောင့်ကျွန်တော်မှာအနှဲငယ်ဂုံမောက်သလိုဖြစ်သွားခဲ့သည်ထို့ကြောင့်သူကိုယခုထက်ပို၍ရှင်းမပြသည်ဟုခံစားမိသည်ဒီလိုဆိုရင်ပျော်ရွှင်မှုကိုရဖို့ဆိုတာအများကြီးပြည့်စက်တာပေါ့ဟုသူကဆို၏မလိုပါဘူးကွကျွန်တော်ကခတ်သွက်သွက်ပင်သူနှင့်ပြောင်းပြန်ပြောလိုက်သည်ပျော်ရွှင်ခြင်းဆိုတာကသူ့အလိုလိုရောက်လာတာဖန်တီးယူတာမဟုတ်ဘူးအတိအမှတ်ပြုခြင်းဝမ်းမြောက်ဝမ်းသာလက်ခံခြင်းအဲ့ဒါတွေကနေရတာဒါတွေကလည်းလူသားတိုင်းစီမှာရှိပြီးသားပါမရှိသေးလို့လက်ပြန်တောင်းစရာမလိုအပ်ပါဘူးဒ
တချို့သူတွေမှာပျော်ရွှင်ခြင်းမရှိဘူးလို့ဆိုကြတယ်။အဲ့ဒါကသူများပေးတဲ့ကိစ္စတွေကိုကိုကလက်မခံနိုင်ဖြစ်နေခြင်းကြောင့်မပြောတာပါ။ကို့မှာပြည့်စုံနေပြီးအရာရာရှိနေပြီးဒီလိုဆိုရင်ပျော်ရွှင်ခြင်းဆိုတာအလိုလိုရှိလာတာပဲ။တချို့ကတခါတုန်းကပြောကြတယ်။ညဆိုတာရောက်လာတဲ့အခါငါတို့ခွန်အားမဟုတ်ဘူး။တစုံတစ်ယောက်ရဲ့ခွန်အားကြောင့်သာလူသားတွေဟာညအခါမှာနေနိုင်ကြတာလို့ဆိုတယ်။ဒါကဘာကြောင့်လဲဆိုတော့လူတွေရဲ့ကျင်နာချင်းတရားကြောင့်တခြားတစုံတယောက်ကငါတို့ကိုညအချိန်မှာအကာအကွယ်ပေးထားတာဖြစ်တယ်။အယိုးဆုံးပြောရရင်ပျော်ရွှင်ခြင်းဆိုတာကိုယ့်ဘဝကျင်မှာရှိတဲ့သူတွေကသာကိုယ့်ကိုပျော်အောင်ဖန်တီးပေးနိုင်တာ။ကျွန်တော်ကအဆုံးသတ်လိုက်၏။ကျွန်တော်တို့နှစ်ယောက်စလုံးခေတ္တမျှငြိမ်သက်သွားသည်။သူ့ဘက်သို့လက်တီလိုက်သည့်အခါမင်းသားကလေးသည်ကျွန်တော်ပြောသမျှကိုငြိမ်ငြိမ်သက်သက်နားထောင်နေသည်ကိုတွေ့ရ၏ချစ်ချင်းမေတ္တာနဲ့ပတ်သက်လို့ပြောရရင်တော့ငါယုံတာတစ်ခုရှိတယ်တယောက်ကတယောက်ကိုချစ်ချင်းကြောင့်သာပြန်ချစ်မိကြတာပဲငါတို့အားလုံးမှာချစ်ချင်းမေတ္တာပေးနိုင်ဖို့ခွန်အားတွေရှိကြတယ်နောက်ဆုံးကွာအပြုံးကလေးတစ်ခုပြုံးပြလိုက်ရင်တောင်ပြုံးပြတာခံရတဲ့သူကချစ်မြတ်တာကိုရတာပဲကျွန်တော်ထင်တယ်ဒီကဘာမြကြီးကခမားပြောသလိုတယောက်နဲ့တယောက်ပြုံးပြပြီးနှုတ်ဆက်နိုင်မယ်ဆိုရင်အင်မတန်ချစ်စရာကောင်းတဲ့ဂျိုးကဘာဖြစ်မယ်ထင်တယ်မင်းသားကလေးကသုံးသက်သည်အဲ့ဒါအချစ်စစ်ပေါ့လူတယောက်နဲ့တယောက်တွေ့တဲ့အခါမှာ तू ဘာလို့အဲ့နေတယ်လဲမစင်စားနိုင်သေးခင်မှာပြုံးပြလိုက်တာကချစ်ချင်းမြတ်တာကိုပြတာပဲအဲ့ဒါလိုပြုံးပြလိုက်တဲ့အခါမှာတစ်ဖက်သားကလည်းခွင့်မလွတ်နိုင်စရာရှိရင်တောင်ခွင့်လွတ်သွားနိုင်တယ်မဖြစ်နိုင်ဘူးဆိုတာဘာမှမရှိတော့ဘူးကိုကသူ့ကိုပြုံးပြရင်သူကလည်းကိုကိုပြုံးပြမှာပဲဒါပေမဲ့ကိုကပြုံးမပြပဲတခြားနည်းနဲ့ဆက်ဆံမယ်ဆိုရင်သူတို့ဘက်ကလည်းထက်တူညီမျှတဲ့ဆက်ဆံမှုပြန်ပေးကြမှာပဲဒါပေမဲ့ဗျာချစ်ချင်းမြတ်တာတွေအများကြီးပေးသည့်တိုင်အောင်ပြဿနာတချို့ကိုတော့ပြေလည်အောင်မဖြေရှင်းနိုင်ဘူးမဟုတ်လားကျွန်တော်မိတ်ဆွေကလေးကသူလွှင့်ပစ်ခဲ့မိသည့်ပန်းကလေးကိုတတိယဟန်ဖြင့်ဆိုပြန်သည်အမှန်တကယ်စင်စစ်အားဖြင့်သူသည်ပောက်ကွဲလူဆဲဆဲမိတောင်နှစ်ခုကြားတွင်ရောက်ရှိနေခြင်းကြောင့်ပန်းကလေးကိုပစ်ခဲ့ခြင်းသာဖြစ်သည်ကိုလုံနိုင်တာကိုလုံနိုင်တဲ့အချိန်မှာလုတ်ပေးရမှာဖြစ်ပေမဲ့အမြဲတမ်းတော့လေလုတ်ပေးခြင်းမှလုတ်ပေးနိုင်မှာပေါ့ချစ်ချင်းမြတ်တာဆိုတာကလည်းဖြစ်နိုင်တဲ့အချိန်မှာပေးရရတာဖြစ်တယ်လူတိုင်းမှာချစ်ချင်းမြတ်တာဆိုတာရှိတယ်ရှိသမှမကုန်နိုင်လောက်အောင်ကိုရှိတယ်ဒီလိုဆိုရင်ဗျာအချစ်မခံရတဲ့သူတွေအတွက်ကတော့ဝမ်းနည်းစရာပဲပေါ့သူကဆိုသည်အချစ်မခံရတာထက်အချစ်မရှိတာကပိုးပြီးဝမ်းနည်းစရာကောင်းတယ်ကျွန်တော်သူ့ကိုညွှန်ပြလိုက်သည်တချို့သူတွေမှာကချစ်ချင်းမြတ်တာထက်အမုန်းတရားတွေများနေကြတယ်အချစ်မရှိတဲ့သူတွေဟာအစိုးရဆုံးခံစားရတယ်လို့ငါထင်တယ်ပြောရရင်ကွာအချစ်မရှိတဲ့သူတွေဆိုတာငရဲမှာနေရတယ်လို့ပဲတချို့ကတော့ဗျာမှားယွင်းပြီးချစ်မိတယ်လို့လည်းပြောကြတယ်အဲ့ဒါဘာဖြစ်တာလဲလူတွေကအမားတွေကနေတင်ယူတက်မြောက်ကြရတာဒါကြောင့်မှားပြီးချစ်တာရဲ့လို့မဖြစ်နိုင်ဘူးအမှန်တကယ်မှားယွင်းတာကနောက်ကျောင်းပြန်ပြီးအတင်းချင်းအခါခါစူးစမ်းတင်တာကိုမစူးစမ်းတာပဲကိုယ်တစ်ခါလုပ်မှုတဲ့အလုပ်ကိုဒီအတိုင်းပဲထက်တလဲလဲလုပ်မနေသင့်ဘူးကိုမှရှိတဲ့အကြီးအချင်းနဲ့အခြားနီးလန်းကိုရွေးချယ်သုံးသင့်တယ်။ချစ်ချင်းမြတ်တာမှာမှားရွေးနေဆိုတာမရှိပါဘူး။မှားတာကမချစ်တတ်တာပဲဖြစ်တယ်။ကျွန်တော်အနေနဲ့ဆိုရင်ကိုကိုချစ်သလားမချစ်ဘူးလားဘယ်လိုလုပ်သိနိုင်မလဲ။မင်းသားလေးကမေးပြန်သည်။
ငါတို့ဘဝတွေမှာကြုံရတာတွေရှိတယ်။ကိုထောက်ပံ့ကူညီသင့်တဲ့သူကိုမကူဘဲနေတယ်ဆိုရင်ဒါဟာအင်မတန်ကြီးတဲ့မှားယွင်းမှုပဲ။ဘာကြောင့်လဲဆိုတော့ငါတို့ကကိစ္စတစ်ခုဟာမှန်သလားမှားသလားဆုံးဖြတ်ရမယ့်သူတွေမဟုတ်ဘူး။တခါတလေမှာအင်မတန်ရှုပ်ထွေးနိုင်တဲ့ကိစ္စတွေရှိနိုင်တယ်။တို့ဘက်ကလုံတင်တာကချစ်ချင်းမြတ်တာကိုပေးဖို့ပဲ။ခွင့်လွှတ်ဖို့ပဲ။ချစ်ချင်းမြတ်တာများများပေးနိုင်တဲ့သူဟာစိတ်အချမ်းသာဆုံးသူဖြစ်လိမ့်မယ်။နောက်ဆုံးတနေ့မှာဖရဲသခင်ကလူသားမျိုးနွယ်အားလုံးအပေါ်ကိုချစ်မြတ်တာထားတော်မူတယ်။ငါတို့အနေနဲ့ဘသူကိုတော့ချစ်မယ်၊ဘသူကိုတော့မချစ်ဘူးလို့ရွေးချယ်နေဖို့မသင့်ဘူးလေ။တချို့တလေကြတော့ကိုယ့်ရဲ့ကျင်နာမှုကိုအလွဲအသုံးချတတ်သူတွေရှိပါတယ်။ဒီတော့ငါတို့ကကိုယ့်ရဲ့ချစ်ချင်းမြတ်တာတရားကိုဘယ်သူတွေအပေါ်မှာပြေးမလဲအဲ့ဒါလို့ပြစ်ဆက်နိုင်တယ်ဆိုရင်ကိုဘဝဟာလဲချစ်ချင်းမြတ်တာတွေအများကြီးရတဲ့ဘဝဖြစ်လိမ့်မယ်တေးရမှာကြောက်ကြတယ်ဆိုအဲ့ဒါလို့တေးသွားရင်ပျော်ရွှင်ခြင်းတွေလဲကုန်ဆုံးသွားပြီပေါ့သူကအမျော်လင့်သည့်မိကုန်းကိုမေးလာခဲ့သည်လူတော်တော်များများကတော့သူတို့အသက်ကုန်ဆုံးသွားမှာကိုတော်တော်စိတ်ပူကြတယ်။တကယ်တော့ဒီအသက်ကုန်ဆုံးသွားရင်နောက်အသက်တစ်ခုရဲ့အစကိုပြန်ရောက်မယ်ဆိုတာသိထားရင်စိတ်ပူမှာမဟုတ်တော့ပါဘူး။ငါထင်တာကတော့ခန္ဓာကိုယ်တည်သွားပြီမဲ့ငါတို့ဝိညာဉ်တွေကတော့တည်ဆုံးမသွားပါဘူး။ဒါပေမဲ့ကိုယ်ကံကြမ္မာအတိုင်းခံစားရမှာတော့ရှိတယ်။ကဘာကြီးပြတ်သုံးသွားတဲ့တနေ့ဖရာသခင်စီရင်တော်မူတဲ့ဒီနေ့မှာဆုံးဖြတ်ခြင်းခံရမယ်။ဒီတော့မင်းစရာရှိတာကဘသူ့ကိုဘယ်လောက်ချစ်မှလဲ။ဒါကငါ့ကိုမင်းရမှာမဟုတ်ဘူး။မင်းမှာဘယ်လောက်ရှိသလဲ။ဒါပေမဲ့ဘသူ့ကိုဘယ်လောက်ပေးပြီးပြီလဲ။ဒါကိုစဉ်းစားရမှာ။ကိုကိုကိုအထင်ကြီးနေရင်တော့အဲ့ဒီလူဟာဘသူ့ကိုမှဘာမှမပေးဘူးတဲ့သူလို့နားလည်ရလိမ့်မယ်။ခိတခနာမြငိမ့်သက်သွားကြပြီကျွန်တော်ကပင်ဖြည့်ဆွက်ပြောလိုက်သည်မင်းသိအောင်ပြောလိုက်အောင်မယ်ချက်ချင်းမြတ်တာတရားကသေခြင်းတရားထက်ပိုပြီးခွန်အားကြီးတယ်ငါမှညီတယောက်ရှိခဲ့ဘူးတယ်သူသေသွားတဲ့အခါကျတော့သူ့မှာအတောင်ပံတွေရှိလာတဲ့အဲ့ဒီအတောင်ပံတွေကအယောင်ဆုံးဖြစ်ပြီးသူကလည်းအဲ့ဒီအတောင်ပံတွေကိုချစ်တဲ့ငါတို့ကတော့ငါတို့ညီကိုငါတို့နှလုံးသားထဲမှာအမြဲရှိနေတာပါပဲအဲ့ဒီအချိန်ကစားပြီးတည်ဆုံးသွားတဲ့သူတွေမှာဘယ်တော့မှအချစ်မရှိခဲ့တဲ့သူတွေလို့ပဲငါတွေးမိတယ်သူတို့ကချစ်ဖို့လဲဘယ်တော့မှမကြိုးစားခဲ့တဲ့သူတွေလို့ငါထင်တယ်နားဆင်အားပေးခဲ့ကြတာအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်ကျမတို့နောက်ဆုံးအပိုင်းမှာပြန်လည်ဆုံတွေ့ကြမယ်နော်